ကားတစ်စီးရောင်းရတိုင်းမှာညီမတို့ဦးရဲမှာဝယ်ယူအားပေးကြတဲ့ချစ်ရတဲ့မိတ်ဆွေတွေရဲ့ဒါလိုအပ်ချက်တွေဝမ်းသာပီတိတွေစိတ်ချမ်းသာမှုတွေကိုဖန်တီးပေးရတယ်လို့ထင်ပါတယ်။ဘာလို့ဆိုလို့ရှိရင်ဒါညီမစီကဝယ်ယူအားပေးကြတဲ့ကားလေးတွေဆိုလို့ရှိရင်ဒါဝယ်သွားကြသူတိုင်းကဒါဦးရဲစီကဝယ်ရတာစိတ်ချမ်းသာတယ်။နော်ကားလေးလည်းသဘောကျတယ်ပေါ့နော်။အကုန်လုံးအဆင်ပြေဆိုတဲ့အတန်တွေပဲပြန်ပြီးတော့ကြားရပါတယ်။ဆိုတော့ဘာလို့ဆိုညီမစီကရောင်းပေးတဲ့ကားလေးတွေနဲ့ပတ်သက်ပြီးတော့ညီမကပေါ်တော့ဒါလိုအပ်ချက်အသေးစိတ်ကအစားဂိမ်းဆိုင်ပြီးတော့လိုက်လုပ်ပေးတာဖြစ်ပါတယ်။နောက်ပိုင်းကျလို့ရှိရင်ညီမတို့ရောင်းပေးထားတဲ့ကားလေးတွေနဲ့ပတ်သက်ပြီးတော့ဒါလိုအပ်တာလေးတွေရှိရဆိုရင်ညီမတို့ဆက်သွယ်လာလို့ရပါတယ်ဒီလိုအပ်ချက်လေးတွေဆိုတာကလည်းဒါလိုင်းစတက်တန်းတိုးဖို့လေးတွေအမီပေါက်၆ဖို့လေးတွေအသေးစိတ်ပေါ့နော်လုပ်ငန်းလိုင်းစင်လုပ်ဖို့လေးတွေကမှစလိုအပ်တယ်ဆိုလို့ရှိရင်ညီမတို့ကိုဆက်သွယ်လာလို့ရပါတယ်ညီမတို့လုပ်ပေးတယ်ပေါ့နော်ဆိုတော့အခုလည်းပဲညီမစီမှာကားလေးတွေထည့်ရောက်ထားပါတယ်ကားတစ်စီးရောင်းရတိုင်းမှာဒါယုံကြည်မှုတစ်ခုထပ်ပြီးတော့ပဲတိုးလာပါတယ်ဆိုတော့အခုလည်းညီမစီမှာရောက်ထားတဲ့ကားလေး၄စီးရှိပါမယ်နော်ဒါ Super Sunday ပေါ့နော်မနေ့ဖြန်ဒါ31ရက်5လပိုင်း2026 Super Sunday မှာကား၄စီးကြည့်လို့ရပါမယ်ဆိုတော့ဘာကားလေးတွေပါမလဲဆိုလို့ရှိရင်Aminet လေးတွေပါမယ် Delivery လေးတွေပါမယ် Hijack ကို Auto Manual ပေါ့နော်အစုံရောက်ထားပါတယ်နော်ဆိုတော့ကျတော့ညီမဒီဘက်စွန်ဆုံးကAminet လေးကိုအရင်ဆုံးပြောပြပေးပါမယ်နော်Aminet လေးဆိုလို့ရှိရင်ညီမတို့မော်ဒယ်က2015မော်ဒယ်ဖြစ်ပါတယ်ရန်ကုန်လိုင်းစင်ကိုကေတန်းလေးနဲ့ရမယ်ကားလေးပါရှင်ဒီကားလေးဆိုရင်ညီမ3400အောက်နဲ့ပဲရောင်းပေးမယ်ကားလေးဖြစ်ပါတယ်388သိန်းကိုညီမညှိပြီးတော့မှရောင်းပေးမယ်ကားလေးဖြစ်ပါတယ်ဆိုတော့ဒီကားလေးအရေးကြောက်လို့ခြင်းနဲ့မိတ်ဆွေတွေအတွက်ရပါတယ်နော်အရေးကြောက်ယူမယ်ဆိုလို့ရှိရင်ဒါ200ဝန်းကျင်ပဲသွင်းပြီးတော့မှအရေးကြောက်ယူလို့ရပါတယ်မော်ဒယ်က2015မော်ဒယ်ပါအမိုင်းနဲ့ဖြစ်တဲ့အတွက်ကြောင့်မို့လို့ AC Power ကရုံးမှာရှင်ကိုအနေနဲ့ပြန်ဆင်ပြီးတော့သုံးမယ်ဆိုလို့ရှိရင်လည်းသုံးလို့ရပါတယ်ရန်ကုန်လိုင်းစင်ကိုမှကေတန်းလေးနဲ့ရမယ်ကားလေးပါရှင်ဆိုတော့ဒီကားလေးငွေနဲ့ပြန်ကြည့်လို့ရပါမယ်အရေးကြောက်ယူခြင်းနဲ့မိတ်ဆွေတွေငွေချမ်းအလဲထက်ချင်းကျင်တဲ့မိတ်ဆွေတွေအတွက်ရပါတယ်ရှင်မော်ဒယ်က2015ပါရှင်ရောင်းဝေးမဲ့ဈေးလေးက388သိန်းကိုညီမညှိပြီးတော့မှရောင်းပေးမှာဖြစ်ပါတယ်ဒီကားလေးကဒါဘာမှပြန်လို့ဆရာမလိုတော့ပါဘူးအမိုးကိုင်းချစ်တက်ခွန်လည်းအားလုံးပါထားပြီးသားကားလေးဖြစ်ပါတယ်ရှင်ကဲဆိုတော့နောက်တစ်စီးကြည့်မယ်နောက်တစ်စီးကတော့ညီမရဲ့လုပ်ငန်းရှင်မိတ်ဆွေများအတွက်တည်တတ်ပါရှင်ကိုကစီးပွားရေးလုပ်နေတယ်လုပ်ငန်းအတွက်သုံးဖို့လိုနေတယ်ဒီရာဒီကဒါမိုးရာဒီဖြစ်တဲ့အတွက်ကြောင့်မို့လို့ပစ္စည်းပို့ဖို့အတွက်မိုးလုံလေးလုံလေးမှသုံးချင်တယ်ဆိုလို့ရှိရင်ဒီ delivery လေးကိုယူပါเนาะကိုယ့်အတွက်ပေါ့နော်ဒါအိမ်စီးလေးဖြစ်အိမ်စီးကားလေးလိုမျိုးဒါကားကိုအိမ်လိုမျိုးဖန်တီးခြင်းတယ်ဆိုတော့မိတ်ဆွေတွေအတွက်လည်းဒီ delivery လေးကရပါတယ်ဆိုတော့ဒီ delivery ဆိုလို့ရှိရင်ညီမတို့ model က2017 model ပါရှင် AC Power အစုံကိုဒါ 2E 4E လို့ဆိုလို့သုံးလို့ရတဲ့ခလုတ်လေးနဲ့ပါရှင်နော်ဆိုတော့ဒါကိုလုပ်ငန်းအတွက်သုံးကျင်တဲ့မိတ်ဆွေဆိုလို့ရှိရင်ဒီကားလေးရပါမယ်ပဲခူးလိုင်းစင်ကိုမှပြည်တန်းလေးနဲ့ရမယ်ကားလေးပါ model ကလည်း2017 model ဖြစ်မယ် AC Power အစုံ 4V ခလုတ်လေးနဲ့ပါ aircon အရန်အေးပါတယ်ဘာမှပြန်လို့ဆရာမလိုတော့ပါဘူးရှင်ဒီကားလေးကိုညီမရောင်းပေးမဲ့ဈေးလေးက450ကိုညီမညှိပြီးတော့မှရောင်းပေးမဲ့ကားလေးဖြစ်ပါတယ်ဒီကားလေးလည်းအရေးကြောက်ယူခြင်းနဲ့မိတ်ဆွေတွေငွေချမ်းအလဲထက်ရပါတယ်ရှင်ကဲဆိုတော့နောက်တစ်စီးပါနောက်တစ်စီးက hijack လေးပေါ့နော်ဒါ hijack မှာ hijack ဆိုရယ်မိတ်ဆွေတွေအတွက် hijack နှစ်စီးရောက်ထားပါတယ်နော်ဒီဘက်ကတစ်စီးလေးကတော့ hijack ကိုမှ model က2004 model ဖြစ်မယ် auto အမှန်လေးပါ AC Power အစုံလေးသူက 4wheel လေးပါခလုတ်လေးနဲ့ပေါ့နော်ဒီကားလေးဆိုရင်ညီမကညနာမှာတရားဝင်ရင်းစစ်ထားပြီးသား9000နဲ့တိတက်ချလန်နဲ့လည်းပါမယ်ပြီးလို့ရှိရင် license တက်တန်းကလည်းညီမတို့2028 6လပိုင်းအကုန်ထိ license 2နှစ်အပြည့်နဲ့ရမယ်ကားလေးဖြစ်ပါတယ်ညီမ line ရင်းလဲစစ်ပြီးသားပေါ့နော် license တက်တန်းလည်းညီမအတစ်တိုးပေးထားပါတယ်ပြီးလို့ရှိရင်ဒီကားကလည်းညီမတို့အနောက်မှာအမိုးကိုင်းတွေခြေနှင်းတွေအားလုံးပါထားပြီးသားကားလေးဖြစ်ပါတယ် auto အမှန်ပါရှင်အချိန်မဟုတ်ပါဘူးအမှန်ပါJB စနာမှာလည်းအမှန်ဖြစ်မယ်အဆောက်မှာလည်းအမှန်ကားကလည်းအမှန်ပါရှင်ဆိုတော့ဒီကားလေးဆိုရင်ညီမရောင်းပေးမဲ့ဈေးက960ကိုညီမညှိပြီးတော့မှရောင်းပေးမဲ့ကားလေးဖြစ်ပါတယ်ဒီကားလေးလည်း aircon အရန်အေးပါတယ်ဘာမှပြန်လို့ဆရာမလိုတော့ပါဘူးလက်တင်တစ်ခါလေးသုံးလို့ရမယ်ကားလေးဖြစ်ပါတယ်ဆိုတော့နောက်တစ်စီးပါကဲနောက်တစ်စီးကတော့ hijack ကို model မြင့်မြင့်မှကြိုက်တယ်ဆိုရယ်မိတ်ဆွေဒီကားလေးကိုရွေးလို့ရပါမယ်နော် hijack ကညီမတို့ model က2013 model ပါရှင်နော်ရန်ကုန်လိုင်းစင်ကိုမှနံပါတ်အမြင့်ဆုံး K တန်းနဲ့ရမယ်ကားလေးဖြစ်ပါတယ်ဒါ K တန်းဆိုတာရန်ကုန်လိုင်းစင်ထဲမှာအမြင့်ဆုံးဖြစ်ပါတယ်နော် model က2013မှာအင်ဂျင်ပြောင်းသွားပါပြီဒိုင်ခွက်တွေလည်းပြောင်းသွားပါပြီမီးချိန်လည်းပါတယ် dashboard တရားစာလုံးမှာပြောင်းသွားပါပြီ batman ကျွတ်နေရနဲ့ဖြစ်သွားမယ်နော်ဆိုတော့ဒီကားလေးက2013 model ပါ model မြင့်မြင့်မှကြိုက်တယ်ဆိုလို့ရှိရင်ဒီကောင်လေးရှိပါမယ်ဒီကားဆိုလို့ရှိရင်ညီမတို့တာယာတွေကအစတာအလွိုင်းလေးနဲ့တေချာလေးဆင်ပေးထားတယ်အနောက်မှာလည်းအမိုးကိုင်းတွေခြေနှင်းတွေအားလုံးပါထားပြီးသားကားလေးဖြစ်ပါတယ်ဆိုတော့ဒီကားလေးကိုညီမရောင်းပေးမဲ့ဈေးလေးက950ကိုညီမညှိပြီးတော့မှရောင်းပေးသွားမယ့်ကားလေးဖြစ်ပါတယ်ရှင်ဆိုတော့အခုပြပေးခဲ့တဲ့၄စီးလုံးကညီမတို့အရေးတက်ယူခြင်းနဲ့မိတ်ဆွေတွေငွေချမ်းယူခြင်းနဲ့မိတ်ဆွေတွေအလဲထက်ယူခြင်းနဲ့မိတ်ဆွေတွေအားလုံးရပါတယ်။နော်အလဲထက်ဆိုတာကလည်းညီမတို့ဒီ picket လေးတွေဒီလိုမျိုး picket အချင်းချင်းဆိုရင်အလဲထက်ရပါတယ်ရှင်။အရေးကြယူမယ်ဆိုလို့ရှိရင်တော့ကတ်တံမို့တဝက်သွင်းပြီးတော့2နှစ်အထိအရေးကြနဲ့ယူလို့ရပါတယ်။ငွေချမ်းလေးနဲ့ဆိုလို့ရှိရင်လည်းယူလို့ရပါတယ်ရှင်။ဆိုတော့ညီမစီမှာဒါအရေးကြယူခြင်းနဲ့မိတ်ဆွေတွေငွေချမ်းအလဲထက်ချင်းကျင်တဲ့မိတ်ဆွေတွေအနေနဲ့ညီမတို့ရုံးမှာကားလေးတွေလာကြည့်ရင်းနဲ့ဒါတေချာပေါ့နော်အသေးစိတ်ကအစားဆွေးနွေးတိုင်ပင်လို့ရပါတယ်ရှင်။ဆိုတော့မနေ့ဖြန် Super Sunday မှာကား၄စီးကြည့်လို့ရပါမယ်။ဆိုတော့ကားလေးတွေလာကြည့်မယ်ဆိုလို့ရှိရင်ညီမတို့တောင်တကုံ
စက်ခွန်ရက်ကွက်ရတနာပုံလန်းနဲ့ပကံလန်းတောင်မှာကားလေးကိုလာကြည့်လို့ရမှာဖြစ်ပါတယ်ဖုန်းနံပါတ်လေးကတော့39 9904338ဆိုတဲ့ဖုန်းနံပါတ်လေးပဲဖြစ်ပါတယ်ရှင်ဆိုတော့ညီမတို့ပိတ်ရမရှိပါဘူးရှင်ညီမတို့ပေါ့နော်လိပ်စာကိုဒါဗမာရှာရမလဲဆိုညီမတို့ Google Map မှာလည်းရှာလို့ရပါတယ် Google Map မှာရှာမယ်ဆိုလို့ရှိရင်ညီမတို့ 660cc ဦးရဲ့ကားရောင်းဝယ်ဆိုပြီးတော့မှရှာလိုက်လို့ရပါတယ်ဆိုတော့ညီမတို့ showroom ကိုတွေ့မှာဖြစ်ပါတယ်ဆိုတော့အားလုံးကျေးဇူးတင်ပါတယ်အားလုံးမတက်တာပါ